Hi အားလုံးပဲမင်္ဂလာပါခုကျွန်တော်တင်ဆက်ပေးမယ့်ဗီဒီယိုလေးကတော့ဘိုးကြီးညမျိုးစင်ရဲ့ပေါ့နော်ဖះသားတော်နဲ့ဒေဝရက်ကိုင်းသားကိုခွဲခြားပြတော်မူပါရှင်ဖះဆိုပြီးမှသူလျှောက်ထားတဲ့ဗီဒီယိုဖိုင်လေးရဲ့နောက်မှာဒါဒီကိုစီရဲ့ဗီဒီယိုပေါ့နော်ကိုစီနဲ့ဒီကိုမောင်စိုးတို့သူတို့ပြောထားတဲ့ဗီဒီယိုဖိုင်လေးကျွန်တော်ကြည့်အောင်ဖြစ်ပါတယ်နော်အဲ့တော့အရင်ဆုံးကျွန်တော်တို့ဘိုးကြီးညမျိုးစင်ရဲ့ဗီဒီယိုတစ်ချက်လောက်ကြည့်လာအောင်နော်ဘိုးကြီးညမျိုးစင်ဗီဒီယိုကတော့သူကတော့ဆရာတော်ရဲ့ရုပ်ကိုပဲတင်ထားတာဖြစ်ပါတယ်နော်ဘုရားဖျားရှင်ဓမ္မဒေသနာကိုသာဖြူစင်တည်ကြည်ကျင့်သုံးတော်မူကြတဲ့ဆရာတော်တန်ဃာတော်အပေါင်းတို့ဗျာဆရာတော်တန်ဃာတော်အပေါင်းတို့ကိုတပြည့်တော်ညမျိုးစဉ်ယူတီလေးစားစွာလျှောက်ထားတင်ပြလိုတဲ့စကားတစ်ခုကျေးဇူးပြု၍နားဆင်တော်မူပါဘုရား ဒီကနေ့နောက်ဆုံးဖြစ်ပျက်ခဲ့တဲ့ဆရာတော်ကြီးဦးမုံနာမုံနိန္ဒာဘိဝင်သာဖက်စစ်အကျံဖက်လက်ပါစီလူသားသမားတို့ရဲ့ရက်ဆက်စွာပြစ်ခတ်တပ်ဖြတ်ခြင်းခံရတဲ့ဖြစ်စဉ်ကိုအထင်ရှားပေါ်ပေါက်လာပြီးတဲ့နောက်အမြဲတစေဆိုသလိုကဘာကိုရောပြည်သူကိုပါလိန်ညာလှည့်ဖြားရုပ်မာလေးရှိခဲ့ဖက်စစ်အကြမ်းဖက်အာဏာရှင်စနစ်ရဲ့တည်ယူဟာလေပြင်းမှာဆင်သွားသလိုအထင်ရှားပေါ်ပေါက်သွားခဲ့ပါပြီဗျာတတိထင်ရှားဖြစ်သွားပြီးတဲ့နောက်အခုဆိုခိုးကြောင်ခိုးဝက်ဆရာတော်တို့ထံကိုလာရောက်ပြီးတောင်းပန်တိုးရှိုးဖုံးဖိဖို့ရုံမာစွာထပ်မံကြိုးစားလာတာကိုလည်းတွေ့မြင်နေရပါတယ်ဗျာလက်ရှိအခြေအနေကိုတည်နာလေသွားပြီးတဲ့နောက်ရခင်ကာလကမတိမလိမ္မာနားမလဲခဲ့လို့ဒီစစ်တပ်သားလျင်ဒုနိုင်ငံအတွက်ဒုဘာသာသာသနာအတွက်ဒုလူမျိုးအတွက်ကာကွယ်ဆောက်ရှောက်နေတာပါကာကွယ်ဆောက်ရှောက်နေသူသားဖြစ်တယ်လို့ယုံကြည်ခဲ့ဘူးတဲ့လူတန်းစားအသီးသီးလဲအခုချိန်ဆိုရင်ကောင်းစွာအမြင်မှန်ရခဲ့ပြီဖြစ်ပါတယ်ဗျာဒါကြောင့်မျိုးဘာသာသာသနာကိုငါတို့စစ်တပ်ကပဲကာကွယ်ဆောက်ရှောက်နေတာလို့ပြောဝင်တဲ့သူမရှိတော့ဘူးလို့ယုံကြည်ပါတယ်ဗျာဖက်စစ်ခွေးလက်ပါစီလူသားသမားတချို့ကြောင့်အသက်ပေးသွားခဲ့ရတဲ့ပညာတတ်ဆရာတော်ကြီးအတွက်ဒီပြည်တော်တို့အားလုံးယူကျုံးမရဖြစ်နေရပါတယ်ဗျာဆရာတော်တန်ဃာတော်ဓမ္မကိုကျင့်သုံးသောဖြူစင်သောသူတော်စင်အပေါင်းတို့ဗျာဓမ္မကိုဖြက်စီးချိန်မုံပြီးတော့အာရမမှုမှန်သမျှကျင့်သုံးပြီးရုပ်ကမ်းမှုမျိုးစုံကိုကျူးလွန်နေတဲ့မင်းအွန်လိုင်းဥဆောင်တဲ့ဖက်စစ်ဓမြလူသက်သမားပြန်ပြီးဆက်သမြပြည်သူဤတော်စုနိုင်ငံသားအားလုံးရဲ့အင်းငင်းချမ်းသာနေထိုင်မှုဘဝကိုဖျက်ဆီးခဲ့တဲ့နိုင်ငံတော်တစ္ဆေဘောက်တရားခံဖက်စစ်အကြမ်းဖက်အာဏာရှင်စနစ်ကိုချေမှုမှုတပည့်တော်တို့တော်လှန်ရေးအင်အားစုများကဓမ္မိုင်းပီတာဝင်ဖျားရှင်ဟောကြားခဲ့တဲ့ဓမ္မကိုကျင့်သုံးဖို့ဆိုတဲ့ကျင့်ဝတ်အတိတရားတွေနဲ့တော်လှန်ဖို့ကြိုးစားနေကြတာဖြစ်ပါတယ်ဗျာ။ဘုရားရှင်ရဲ့သားတော်ဗုဒ္ဓရဲ့သားတော်ဓမ္မဝါဒကိုပြန်ပွားဖို့အတွက်တာဝန်ယူထားတဲ့တန်ဃာတော်တို့ကျင့်သုံးလမ်းညွန်စီလိုတဲ့ဓမ္မတရားမျှတမှုဗုဒ္ဓဝါဒအမှန်တကယ်ထွန်းကားစေခြင်းနဲ့ဆိုရင်ရက်ဆက်ကြမ်းကြုတ်ရုံမာပြီးမုသာဝါဒအရိဏဒါနကံ၅ပါးစလုံးအချိန်ပြည့်ကျူးလွန်ဖောက်ပြားပြီးတနိုင်ငံလုံးကိုလည်းလူရန်ကားတွေလက်အောက်ကိုတွတ်သွင်းကာအရာရာအမှောင်တိုက်သွင်းရက်ဆက်ချင်းအပြည့်နဲ့ကျင့်သုံးလို့တဲ့ဖက်စစ်စနစ်ကိုဖက်စစ်ဝါဒကိုဖုံးဖုံးတို့ဆရာတော်တို့တပည့်တော်တို့ရဲ့အမိမြေကနေလုံးဝဖယ်ရှားဖို့ကြိုးစားကြရမှာပါဗျာဓမ္မတရားထွန်းကားစေခြင်းရင်ဖက်စစ်စနစ်အမိမြေကနှင်းထုတ်ဖို့ဆရာတော်တို့ပန့်ကူဖို့လိုအပ်ပါလေဗျာအာရမကိုစန့်ကျင်ပြီးဓမ္မကိုဖေးကူထောက်ပံ့ခြင်းဟာဖះသားတော်စင်စစ်တို့ရဲ့အလုပ်ဖြစ်ပါလေဗျာအာရမကိုကျင့်သုံးနေမှန်တိတိနဲ့မျက်စိမှိတ်၍မာဇရီကာရရဖြစ်စေသာသနာတရားကံအမိခံပြီးကြီးမားတဲ့လက်လာပါထောက်ပံ့လို့ဖြစ်စေမျက်စိမှိတ်ထောက်ခံပြီးနေသည့်မြည်သည့်သင်္ကန်းကွင်းမဆိုးသည့်ဒေဝရတ်တို့၏အယူဝါဒကိုကျင့်သုံးသောဒေဝရတ်ဂိုင်းသားတို့သာဖြစ်ပါလေဗျာဒေဝရတ်ဂိုင်းသားတွေကသာလျှင်ဖက်စစ်အကြမ်းဖက်အာဏာရှင်လူသက်ဝါဒကို
အပြစ်မမြင်ချစ်ခင်ပေါင်းသင်းထောက်ခံနေကြတာဖြစ်ပါလေဗျာယနေ့အချိန်ဟာဒီဝရဆိုတဲ့ပြည်ဖြတ်သာသနာဖြတ်လူရက်တွေနဲ့သာသနာပြုနေတဲ့သူနဲ့ဗုဒ္ဓရဲ့ဓမ္မကိုကြင်ကြံကြိုးစားပြန်ပွားဖို့သာသနာပြုနေသူတို့အကြားသင်္ကန်းကွက်ထားသူချင်းချင်းရောထွေးရှုပ်ပွေနေခြင်းကနေမိမိတို့ဘာသာမိမိတို့အထင်ရှားခွဲခြားသတ်မှတ်ရုံထွက်ရှင်းပြရမယ့်အချိန်ရောက်ပါပြီဗျာဖက်စစ်အကြဖက်မင်းအောင်လိုင်ကိုထောက်ခံပံ့ပိုးနေခြင်းဒီတကောအဓမ္မပြုခြင်းနေမှန်တိလျင်ရဲ့နှုတ်ဆက်ရေငုံမတိကျွွံ့ပြုနေခြင်းဒီတကောဒီဝရဝါရကိုကျင့်သုံးသူဖြစ်ပြီလို့ပြည်သူတရားလုံးကသတ်မှတ်ကြမှာဖြစ်ပါလေဗျာဓမ္မစစ်စစ်ဒီရဲရင်ရမယ်တရားမျှတမှုကိုဘယ်ဟာဒီတရား၍ဘယ်ဟာဒီမတရားကြောင်းထင်ရှားတတ်သည့်ဖြင့်ခွဲခြားပြသပြီးတရားမှုဓမ္မကျင့်သုံးမှုသာကျင့်သုံးသူတန်ခါတော်စစ်စစ်ဗုဒ္ဓဤဝါရကိုကျင့်သုံးသူဖျားသားတော်စစ်စစ်များဖြစ်တပည့်တော်တို့ကြည်ညိုစွာကိုးကွယ်ပြသည်ဗျာဒါကြောင့်ဒေဝရဂိုင်းသားသောဖျားရှင်ဤသာသနာတော်ဒေသနာတော်ကျင့်သုံးဖြန့်ဝေသောဖျားသားတော်လောခွဲခြားသည့်သာထင်ရှားစေတဲ့ဆရာတော်တန်ခါတော်တို့ထံမှထုတ်ပြန်မှုမျိုးကျင့်သုံးမှုမျိုးပြည်သူနဲ့နိုင်ငံတကာသိစေအောင်လမ်းညွှန်မှုမျိုးတပည့်တော်တို့မျှော်လင့်နေပါလေဗျာဒေဝရဂိုင်းသားတို့သည်အချိန်တန်လျင်ဒေဝရမြေမျိုးတကဲ့သို့မြမမြေမကွယ်ပြောက်ဒီကုန်းချုပ်သွားမှဖြစ်ပြီးဖျားသားတော်ဓမ္မဝါဒကျင့်သုံးသူစစ်စစ်တန်ခါတော်ဆင်စစ်တို့သည်သာတပည့်တော်တို့တော်လိုင်းရဲ့အလွန်ပြည်သူဗုဒ္ဓဘာသာကိုးကွယ်သူတို့၏ကြီးညိုမှုကိုဆက်လက်ခံယူထိုက်သောတန်ခါတော်ဆင်စစ်များဖြစ်ကြံရည်မီဖြစ်ကြောင်းပါဗျာဓမ္မကိုသာကြီးညိုစွာဖြင့်တပည့်တော်နေမျိုးစဉ်လျှောက်ထားအပ်ပါလေဗျာငါဆောက်ကြောင်းဆောက်သိင်းပြောနေလို့ဟမ်ယူကြည့်ငါဆောက်ကြောင်းဆောက်သိင်းပြောနေလို့ဓမ္မငါလည်းအကောက်ဖြတ်ချက်ခံတည်ထားတော့ဝင်ကြည့်လို့ပြောလို့မရဓမ္မဟုတ်အဲ့ဒီရဖြစ်စီတစ်ခုလုံးကိုဒိဋ္ဌိချည်ဒီလမ်းပေါ်မှာလူတွေကခွာနေတာပဲရှိတယ်အစိုးရနဲ့တည်င်းသာထုတ်တယ်လို့ဟိုပေါ့ဟမ်ဖာဖာဖာကြဟမ်အဲ့လောက်နေမပြီးဆုံးဘူးဒီကမကန်တာနဲ့မကန်ဘူးဖြစ်ရမှာဒါအစိုးရကလည်းဖြစ်ရှိမှာလေနုမြတ်ပီဒီအပြည့်တယ်ဆိုပြီးပြည့်တယ်အငါတို့ဒီလုံချွေးတပ်ဖွဲ့အဝင်များပြည့်တယ်ရင်လည်းပြည့်တယ်အဲ့လိုခုကဘုရားတည်ရမှာအဲ့လိုခုကဘုရားဒါအစိုးရဘက်ကမဟုတ်တဲ့အကြောင်းဆိုလည်းတကယ်အစိုးရဘက်ကမဟုတ်တဲ့အကြောင်းတိတ်ခါ128တူတိတ်ခါပုဂ္ဂိုလ်ထိန်းထားတဲ့နော်ဆရာတော်ကြီးကအဲ့ဒီကားပေါ်မှာပါတဲ့ဆရာတော်ကကိုတိုင်းကိုကစစ်တပ်ကပြစ်တာဘာလို့ပြောတဲ့ဟာကိုနော်ဘယ်ဘက်ကပြစ်တာလဲမတည်ဘူးဆိုတော့ဖာကြနေတဲ့မောင်စိုးကိုမေကိုလို့နော်ငါအเจ้าကိုပြောနေတော့မှတူများလာပြလို့ဝင်ကြည့်တာငါအောက်ကလည်းခွေးဆွဲကန်ထီးလို့ပြက်ကြနေတော့သင်လို့မရဘူးနော်အဲ့တော့မင်းတို့ဆောက်ကျင့်နေရအဲ့လိုပဲလားကားထဲမှာပြစ်ခံထီးတဲ့ဖုံးကြီးကိုတိုင်ဖုံးကြီးတော့မနေ့တနေ့မှဝစ်တဲ့ဖုံးကြီးမဟုတ်ဘူးမင်းတို့လို့9,000စားတဲ့အောက်တန်းစားသင်ငန်းချုပ်မဟုတ်ဘူးနော်တကယ်ထေကြီးဝိုင်းဆရာတော်ကြီးကိုတိုင်ကဒီမှာပြစ်တာစစ်တပ်ကနော်ဖောကားဘောကနေပြစ်တာပါလို့ကွာပြောထားတဲ့ဟာကြီးကိုမင်းတို့ဒီနေ့ချိန်ထိပြောင်းလဲနေစောက်ရှက်မရှိဘူးလားဟမ်ဘာလဲငစီเจ้าကိုကွယ်ရပြောပါငါကွယ်ရပြောငါဖိရှိခိုးတာအတူတူပဲမောင်ဆိုးရဲ့တိလားမောင်ဆိုးမောင်ဆိုးနော်မင်းကကြောင်လို့တဲ့မောင်ဆိုးဆိုတဲ့အတိုင်းမင်းဘာမှစောက်စစ်မရှိတာမင်းတို့အဲ့ဒီစောက်ကြည့်နေကြောင်မင်းတို့လူမွေးမပြောင်တာနော်မင်းရုပ်ကိုမင်းကြည့်အခုမင်းလိုက်ထဲမှာလူပနေရောက်ဝင်ကြည့်နေတယ်82ရောက်သိတယ်မလားအဲ့ဒါမင်းတို့ကိုစောက်စင်ကိုတိအဲ့66ပဲရှိတော့တာအဲဒီမှာအဲဒီမှာ80ရောက်ပြန်တက်ဝဲကုနေ66ရောက်နေဒီမှာနော်အောက်မှာပြောနေတဲ့လူတွေကိုကြည့်ဒီမှာမင်းတို့ကောင်းကောင်းပြောတဲ့လူပနေရောက်ရှိလဲနော်မင်းတို့ဘောမတွေကိုတော့ငါချီးကျူးတဲ့နေရာတနေရာရှိတယ်အဲ့ဒါဘာလဲဆိုတော့စောက်ချက်မရှိတဲ့နေရာမှာနော်လိုက်လွင့်နေတဲ့အောက်မှာဂရင်းကပြောသလိုငါတို့လိုတော်လိုင်းလောက်တဲ့ဒူတွေကိုအတန်းရှင်းလိုက်ရှာပြီးလို့ရှိရင်အာပေါက်ကြီးရတယ်ပြောပြီး view ရှာအဲကိုယ့်ကိုပြောမယ်ဆိုရင်ဘဒူးမှမကြည့်မင်းတို့ like ကိုအဲကြောင်လို့တဲ့မောင်စိုးအမှကြည်သွားနော်မကြောင်လို့ကြီးမွေးလာမောင်စိုးနိုင်ငံတော်တန်ကနိုင်ကကဝင်း
နေမိတာဆရာတော်ကိုစစ်တပ်ကပြစ်ခတ်ခဲ့မှုအဖြစ်ဝန်ခံတောင်းပန်ရန်ဒေါက်တာကောဝိဒတီရီတီရကူစတာမိတ်ဆိုမိတ်ကြားတောင်းဆိုလိုက်ဆိုတရင်ဓမ္မတက်လာပြီနော်ဒီမှာဆရာတော်ကြီးတောင်းဆိုလိုက်ပြီနော်မင်းတို့စစ်တပ်ကပြစ်တာကိုလူရောခွေရောယဟန်တန်ကရောအကုန်လုံးတိတယ်နော်အဲ့ဒါကိုဘယ်ဟာလာကြောင်းလိမ့်နေတာလဲမစ္စတောက်ချက်မရှိဘူးလားဟမ်ခွေသားမင်းတို့ကောင်တွေသူမျက်စောက်ကြောင်းပြောပြီးတော့မှအတန်းရှင်းရှာတဲ့ကောင်မျိုးတွေဖို့ခွေတွေနော်မင်းတို့ဒီနေ့ဒီအချိန်ကအထိနော်နောက်ပြီးတော့ရှိသေးတယ်ဗျာလိုက်ထဲမှာပြောနေတာဟိုဒီဟာတကယ်ပြစ်တယ်ဆိုရင်ရောတဲ့အဲစစ်တပ်ကလုံခြုံရေးတပ်ဖွဲ့ကတကယ်ပြစ်တယ်ဆိုရင်ရောမှားပြစ်တာရေချက်ရှိပြစ်တာမဟုတ်ဘူးလီးရောမှားပြစ်လို့ရမလားမှားပြစ်တယ်ဆိုရင်အဲ့ပြည်သူဖြစ်နေဘယ်လိုလုပ်မလဲမှားလို့ရကြေးလားမင်းမေကိုသွားမှားပေါ့အမမင်းမေကိုမင်းမှားပြီးတက်ခွာပြီးမရင်ကျင်လို့ရလားဟမ်ငါမင်းနဲ့မောင်စိုးမင်းမေကိုမင်းမှားလို့ဆိုပြီးတော့တက်ချလို့ရလားလို့အေးအဲ့ဒါဆိုရင်အဲ့စကားကိုပြောတရောင်းစားအေးလို့သိလားမင်းမှားပြီးတော့ပြစ်တယ်ဆိုတော့မှားပြစ်တာဆရာတော်ကြီးမဟုတ်ပဲပြည်သူဖြစ်နေတော့ဘယ်လိုလုပ်လဲအဲ့လိုမှားပြစ်လို့ရကြေးလားမင်းတို့ကောင်တွေစောက်ကျင့်ကိုတည်းကလေခွေးကျင့်ခွေးညာကြံဝတ်စဉ်းစားနေတယ်တိုင်းပြည်ကိုဖျက်နေတာမင်းတို့အစ်စ်နော်မင်းတို့လိုအောက်တန်းစားကောင်တွေရှိလို့အဲ့ဒီစစ်ကောင်ဆောင်တွေဂျိုကြွတာသိလားမှားပြစ်တယ်ဟုတ်လားမင်းမေကိုမှားပြီးအမှတွားချောင်းထဲမှာတွားပြစ်သိလားမောင်စိုး